ဖော်ပြသည့်အားလုံးမင်္ဂလာပါအစာလဲစီစီလေးအစာဆိုတဲ့ကဏ္ဍကို comments box ကနေမေးလာတဲ့မိကုန်များနဲ့ဒီတစ်ပတ်မှာတော့တမီးလေးမက်ခင်ပြည့်ရဲ့ဝက်ချံကိုဘယ်လိုပြောင်းအောင်ကုပါမလဲဆရာကြီးရဲ့ဆိုတဲ့အကြောင်းလေးကိုပြောမှာဖြစ်ပါတယ်ဝက်ချံဖြစ်စီတဲ့အကြောင်းတွေဟာတော့အများကြီးသို့တော့တမီးတို့အတွက်တော့ဆရာကြီးခိုင်မာတဲ့အချက်၃ချက်ပြောခြင်းနဲ့တက်ကသမီးအကျော်တော်ဒီအစားများလို့ရင်ဝက်ချံထွက်တတ်ပါတယ်နှစ်ကတော့စီးချုပ်မယ်ဝမ်းချုပ်မယ်သွေးချုပ်မယ်ဆိုရင်လည်းပဲဝက်ချံထွက်တတ်ပါတယ်မချုပ်ဘူးဆိုရင်တော့သမီးရဲ့မှန်နေကြံနေရင်လည်းဝက်ချံထွက်တတ်တယ်နောက်တစ်ချက်ကတော့အိပ်ပြက်ခံရင်လည်းဝက်ချံထွက်တတ်ပါတယ်ဒါဖြစ်ရင်အကယ်၍သမီးရအကျော်အဆက်ဒီအစားများလို့ဝက်ချံထွက်တာဆိုခဲ့ရင်ဘာလို့ဘယ်စီဘယ်အစားနဲ့ဖြေရမလဲဆိုရင်သမီးမကြီးသည်မဲ့ရည်ကြဲကြဲလေးသမီးရည်မချိုးရင်သမီးမျက်နှာကိုကြိုတင်ပွတ်ထားပါပွတ်ပြီးမှရည်ချိုးပါရည်ချိုးရင်လည်းပဲသမီးမကြီးသည့်မဲ့စက်ပြများတိုက်မယ်ဆိုရင်တော့သမီးရဲ့အဲ့ဒီဝက်ချံဟာအကျော်လှော်စားလုံလို့ဖြစ်တဲ့ဝက်ချံဆိုလဲလင်းတကူပျောက်သွားပါလိမ့်မယ်လို့ပြောချင်ပါတယ်အစာအနေနဲ့ပြောရင်လည်းပဲအချင်းရတာလေးများဦးစားပေးပြီးတော့ချီရင်ဟင်းလေးတစ်ပတ်ကို၃ခါလောက်စားမယ်ဒိန်ကြီးလေးတောက်မယ်ဆိုရင်အသင့်မြတ်ဆုံးပေါ့သမီးရဲ့နောက်တစ်ခုကအကယ်၍သမီးရဲ့စီးတို့ဝမ်းတို့သွေးတို့ချုပ်တယ်မချုပ်ဘူးကြံတယ်ဆိုရင်တော့အဲ့ဒါတော့သမီးစီဝမ်းသွေးမှန်အောင်မကြံအောင်အရေရွှမ်းတဲ့အသီးတွေစားပြရတယ်သမီးအရေရွှမ်းတဲ့အသီးတွေစားတော့အထူးသဖြင့်ရှောက်ချူသီးတို့ကပလာသီးတို့ကြွယ်ကောသီးတို့မမန်းသီးတို့အဲ့လိုအသီးတွေကိုစားခြင်းအားဖြင့်သမီးအရေရွှမ်းတဲ့အသီးတွေစားခြင်းအားဖြင့်ဝင်းမှန်သွားမယ်ဆိုရင်ဝင်းမှန်တာနဲ့နောက်ဆက်တွဲစီတို့သွေးတွေလည်းမှန်လာတာသမီးအဲ့ဒီမှန်လာရင်သမီးဝက်ချံဟာလွယ်လင်းတကူပျောက်ပါတယ်လိမ့်နာတော့သမီးရေတနခါတန်တန်လေးကိုယူယူလေးသာမှန်မှန်လိမ့်ပါသမီးရေနောက်တစ်ခုကတော့သမီး21ရာစုနှစ်လို့ပြောရင်တော့မှပြောသင့်တယ်လို့ထင်တယ်အိပ်ပြက်ခံတဲ့အခါမှာဝက်ချံပေါက်တယ်သမီးရေသမီးတို့အရွယ်ဒီမှာညဘက်မှာအကယ်၍အိပ်ပြက်ခံပြီးများဖုန်းနဲ့ပုတ်နေမယ်ဂိမ်းကစားနေမယ်ဆိုရင်အဲ့ဒါအိပ်ပြက်ခံလို့ရှိရင်လည်းဝက်ချံပေါက်တတ်ပါတယ်အဲ့လိုအိပ်ပြက်ခံတာဆိုရင်တော့သမီးအေးရင်မှန်အောင်ကြိုးစားအိပ်ပါလို့ဆရာကြီးကပြောချင်ပါတယ်အေးရင်မှန်ဝင်နေမှာကမင်းနဲ့အပေါ်ကဝမ်းလဲမှန်မယ်နော်အချင်းလေးလဲမှန်မှန်စားမယ်ဆိုတော့သမီးရဲ့ဝက်ချံဟာ21ရက်လောက်အတွင်းမှာကိုသမီးကျင်းတော့တဲ့အဆင့်အသက်တာပျောက်ကင်းသွားပါလိမ့်မယ်လို့ဆရာကြီးကကူညီလမ်းညွှန်ပြောကြားရဲ့ညှိုးချုပ်ပါတယ်နော်အားလုံးကျေးဇူးတင်ပါတယ် Long Oxyutina Kop Sangle Oxyunite dเป็นกอบกินตั้งกินอันโคขอบอันเพียบซื้อในขาออเย้าก็เป็นกอบต้องคิวเลือดคิวตานอนลู่ซื้อในขาออันหลู่ไรเฮ็ดเด้เอาน้ำหมักแกงซุกตาปันอิดอิดเซสองอาบน้ำคาเลเย้าก็หลู่ไรกินน้ำผักส้มน้ำนมส้มซื้อในขาออเย้าก็หลู่ไรกินจ้างกินอันทัดน้ำน้ำมือหนังหมักหวานหมักอื่นหมักโอหมักมันซื้อในเซหลุไลต้าปันสนาคาตาเซค่ะอ๋ออย่าไปขำตานอนลูกค่ะให้พี่น้องเขาเขาดังเสียงชูลีมนเซอร์กูเขายามเสกำค่ะ